ဒီနေ့မိပြတ်တော့ဦးနိုင်ကအိမ်တော်ဖေးလေးမှာထွက်ပြီးတော့ဟင်းချက်ပါမယ်။ချက်မဲ့ဟင်းလေးရလေအပတ်စဉ်မှာမပါမဖြစ်တဲ့ဝက်သားနဲ့ခရမ်းသီးနှံလေးပဲဖြစ်ပါတယ်။ကြည့်ပေးပါ။ Cook နေကြစီလေးကြည့်ရင်စွန်းနှုတ်ပုတ်လေးဖြတ်လိုက်မယ်။ကျတော့ပြိုနီရုပ်သီးထောင်းတာထည့်မယ်။ငင်ကပြီအေးပြော်လာလေးထည့်မယ်။ငံပြာရည်နှဲငယ်ထည့်မယ်။ဒီလိုဒီစိမ့်တီရာလေးထည့်မယ်။ပြီးဝတ်သားသုံးသက်သားခုတ်သားလေးကိုရောပြီးတော့အနေတော်လေးထိထားထည့်မယ်။ဘုနဲ့တို့ဟင်းချက်နေတော့အမှုမော်လေးပြေအောင်ရှင်လေးအေးအောင်ဇီးပြားလေးရဲ့ဇီးတဲ့ညက်လေးစားမယ်大家好ဒီအဒီမှာရရပူလာဖြစ်တဲ့ကြောင့်မို့တဘာဝရေပဲဖြစ်ဖြစ်เนาะအဓိကတော့တဘာရေအကောင်းဆုံးပါပဲနေ့တိုင်းတစ်နေ့ကို3လီတာတော့တောက်ပြီเนาะအဲ့ဒါမှာသွေးသားလေပတ်မှုလည်းကောင်းတယ်အပူဓာတ်ကိုလက်ခံတယ်မှာဖြစ်ပါတယ်ဝသားလေးလုံးလာတာမှွေးပြီးတော့ရေလေးနဲ့ခန်းသွားပြီဆိုရင်ခုနကလူဘိုးတော့ကိုရေထည့်လိုက်မယ်ဘိုးလေးပြန်ကြည့်မယ်ဘူးဆိုရင်ဝသားလေးလည်းနူးနေပြီခရမ်းသီးထည့်လိုက်တော့မယ်ခုနကပေ့ချ်မှာတင်သွင်းလာတဲ့ဂျပန်နိုင်ငံမှာခင်းချုံပုတ်စစ်စစ်လေးထည့်မယ်။တကြားနဲ့ရောထည့်လေးရတယ်နော်။ဝတ်သားတော့တကြားပါရင်ပိုကောင်းတယ်။စားနေငယ်ထည့်မယ်။အရသာဝင်အောင်ခရမ်းသီးလေးနဲ့မှောက်လိုက်အောင်မယ ကျန်းဒီလေးတွေနေရာချပြီးရင်သူ့မှာဆော့ဝါသားရေနေနေကျန်တာဖြစ်လို့ကြောင့်မို့ရေလိုမှထက်တယ်မြေကျန်းဒီကလည်းတခါလေးရေထွက်တယ်နော်အဲ့ဒါအုပ်ထားလိုက်မယ်အခုဆိုရင်ကျန်းဒီလေးတွေလည်းဣသွားပြီနော်စီလည်းပြန်လာပြီရတာလေးအားလုံးလည်းပြည့်စုံသွားပြီဆိုလို့ရှိရင်တော့ခုနကဒီနေ့ဆက်ပြပေးရင်ကျန်းဒီနဲ့ဟင်းလေးပြီးတော့ပါပြီအဲ့တော့ပကံလေးတွေထည့်ပြီးပြင်ပြပါမယ်ဆက်ကြည့်ကြည့်ပါခုနိုင်နေနေချက်ပြပေးတယ်ဝတ်သားခရမ်းသီးနှက်လေးပြီးသွားပါပြီအားလုံးလည်းကြိုက်နှစ်တက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်အားပေးနေကြတဲ့အစားတလိုက်မှရှိရပရိသတ်တူးချင်းစီကိုကျေးဇူးအထူးပဲတင်ရှိကြအောင်ပြောကြားချင်ပါတယ်နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ် See you bye bye